ဒီကောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတရုံးသည်အမိတ်မှတ်1မြင်းဆောင်2012အား1383ခုနှစ်ပြာဒိုလာဇန်9ရက်2012ခုနှစ်ဇန်နဝါရီလ2ရက်ဒီကနေ့ရက်စွဲဖြင့်ထုတ်ပြန်ပါတယ်လွတ်ငြိမ်းချမ်းသာခွင့်ပြုခြင်းကာကြီးတေးတန်ချမှတ်စေခြင်းခံရသူများအတွက်ထောင်ဒဏ်တစ်သက်နှစ်အကန့်အသတ်မရှိသောပြောင်းလဲကြခံစေရန်၎င်းခါခွေထောင်ဒဏ်နှစ်30အထက်နှစ်အကန့်အသတ်မရှိနှင့်ထောင်ဒဏ်တသက်ကြာခံနေရသည့်အကျဉ်းသားများမှပါအာထောင်ဒဏ်နှစ်30သို့လျှော့ပေါ့ကြာခံစေရန်၎င်းကားငယ်ထောင်ဒဏ်နှစ်20အထက်မှထောင်ဒဏ်နှစ်30အထိကြာခံနေရသည့်အကျဉ်းသားများအာထောင်ဒဏ်နှစ်20သို့လျှော့ပေါ့ကြာခံစေရန်၎င်းကာကြီးထောင်ဒဏ်နှစ်20အောက်ကြာခံနေရသည့်အကျဉ်းသားများအာရင်းတို့ကြာခံနေသောထောင်ဒဏ်ဤ၄ပုံ၃ပုံအားလျှော့ပေါ့ကြာခံစေရန်၎င်းလွန်ငိမ့်ချမ်းသာခွင့်ပြုလိုက်သည်ပုံသိန်းစိန်နိုင်ငံတော်သမ္မတပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဟုဖော်ပြပါရှိပါရခင်ဗျာမနေ့ကကြေညာလိုက်တဲ့လွန်ငိမ့်ချမ်းသာခွင့်အမိန့်ကြောင့်ဒီကနေ့ဇန်နဝါရီလ3ရက်နေ့မှာအကျဉ်းထောင်တွေကနေလွန်ငိမ့်ချမ်းသာခွင့်ရတဲ့အကျဉ်းသားတွေကိုစတင်လွှတ်ပေးနေပြီဖြစ်ပါတယ အဲ့ဒီပြန်လဲလွတ်မြောက်လာတဲ့အကျဉ်းသားတွေတဲ့နိုင်ငံရေးအကျဉ်းသားတွေလို့ခေါ်တဲ့တည်တံ့အကျဉ်းသားလွတ်မြောက်လာမှုဟာအင်မတန်နည်းပါးတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းတဦးဖြစ်တဲ့ကိုကိုကြီးစန်းကြောင်းကပြောဆိုလိုက်ပါတယ်။မင်းကကျွန်တော်တို့နိုင်ငံတော်သမ္မတဦးသိန်းစင်ရဲ့ငင်းထက်တာပွင့်ပေါ်ရအောင်အဲ့ဒါလေးနဲ့ကျွန်တော်တို့လူတွေများလွတ်လာမလားဆိုရယ်မျှော်လင့်ချက်လေးနဲ့လာဆောက်လာပါတယ်။ဒါ၅ညကျော်လာနိုင်ငံရေးအကျဉ်းသားပြောမလားမသိဘူး။အားလုံး၃ယောက်ပဲအဲ့ဒါဟောတာပဲ။တော့လည်းထပ်မလွတ်တော့ဘူးအားလုံးပြီးပြီလို့ကြားရတယ်ဗျာကျွန်တော်လည်းအမှုတွဲပေါ့နော်တော့ခေါင်းလုံးကဒူကြတဲ့ဆရာဦးကြည်သားရဲ့နောက်စောစိကလည်းဟဲရဲ့နောက်ဟိုပါပေါ့တန်းနိုင်ဦးဆိုတာမာလီရယ်ပေါ့နော်တော့စိတ်ထောင်တော့လွတ်ပါတယ်ပသိန်ထောင်ကကိုအောင်ထွန်းရဲ့နောက်ကစစ်တွေကနေမိုးအောင်ရဲ့ပြည်ထောင်ကကိုအောင်ကျော်ရဲ့၃ယောက်ပဲတည်တယ်အားလုံးပေါင်းမှပူလို့တယ်တနင်္ဂနွေလို့တည်စီမှာ၆ယောက်ပဲရှိသေးတယ်ပေါ့နော်ကျွန်တော်မေးထားတာတော့တန်တွဲလုံးဝမလွတ်ပါဘူးစစ်တွေတရားလွတ်တယ်တောက်ပြလုံးဝမလို့ဘူးဘူးတီတော်မလို့ဘူးနောက်တစ်ခါထားဖို့မလို့ဘူးမန္တလေးမလို့ဘူးသာဝတီမလို့ဘူးဘူးတီတော်မလို့ဘူးနောက်တစ်ခါမြစ်ကြီးလားမလို့ဘူးတော်တော်များလေပြီးတော့ထောင်နေမိတာတော့တယောက်မှမလွတ်တာကြာအင်းစိန်ထောင်တစ်ခုထဲမှာကိုအကျဉ်းသားအယောက်900ပြန်လွှတ်ပေးဖို့ရှိနေပြီးအဲ့ဒီတဲကမှအခုအချိန်ထိနိုင်ငံရေးအကျဉ်းသား3ဦးသာပြန်လည်လွတ်မြောက်လာသေးတာဖြစ်ပါတယ်မှန်သားလေးကဒီပါချင်း6လကြာတာတော့ကိုကတလလောက်ပဲလွတ်မယ်လို့ကျင်းတည်ထွက်ထားပါတယ်ကျွန်တော်သားလွတ်မလာလို့ကျွန်တော်လာပြီးစောင့်ကြည့်တာပါဘာမှမဟုတ်လူချင်းချင်းသာပေးတယ်ဆိုလို့ကျွန်တော်လာတာပါထင်ပါလေပြောလင်းနေပါတယ်ကျွန်တော်လည်းကျွန်တော်လူတွေမှုလားအဲ့တော့ကျွန်တော်ချာလူတွေပြောအစိုးရရတော့ထောင်မှာဘလူးကမရှိတော့ကောင်းတာပေါ့အစိုးရတက်လက်ထက်အခုလူငင်းချမ်းသာခွင့်ဟာတတိယအကြိမ်မြောက်ဖြစ်ပြီးဒီတစ်ကြိမ်မှာလဲယုံကြည်ချက်ကြောင့်အချင်းချခံထားရတဲ့နိုင်ငံရေးအကျဉ်းသားတွေ88မျိုးဆက်ចောင်းသားတွေနဲ့ယဟန်းရှင်လူចောင်းသားလူငယ်တွေဟာအချင်းတော်တွေထဲမှာအများအပြားကြန့်ရှိနေစေဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီ2012ကိုအများကြီးမျှော်လင့်ထားတယ်ပေါ့နော်တကယ်လဲသူတို့ပြင်ကြောင်းလေးတွေလုပ်ပြီးတော့တကယ်ကျွန်တော်ရဲ့ရုပ်ဝတ်ရပတိတကယ်လွတ်လာနိုင်မယ်လို့ကျွန်တော်ကမျှော်လင့်ထားတယ်ပေါ့နော်ခုနေထားတော့မျှော်လင့်လာလဲတခြားစီဖြစ်နေတာကျွန်တော်အထူးသဖြင့်နိုင်ငံရေးကျင်းသားတွေအမြောက်များလွတ်နိုင်မယ်လို့မျှော်လင့်ထားတယ်ဘာလို့လဲဆိုတော့ဟိုတက်တော်ဥက္ကဋ္ဌကြီးသူအောင်ရှင်မအဲ့ဒါဝင်းကြီးဘောင်မင်းစသဖြင့်ပေါ့ဗျာပြောထားတဲ့စကားတွေရှိရတာဒီလိုက်ကြင်လန်လာတော့ကလည်းသူတို့ပြောထားတဲ့စကားတွေရှိတယ်ရှိကြတော့ဒီလွတ်လာရင်နေမှာတော့အလုံးလို့လည်းလည်းပြောဆွေးနွေးနိုင်မယ်လို့တော့အများကြီးမျှော်လင့်ထားတာသူကတော့မျှော်လင့်ထားတယ်တခြားစီဖြစ်နေတော့နားလှည့်ပြီးပါရိုက်ခါဆိုတော့ကျွန်တော်တို့ဖြစ်ချင်တာဖြစ်တင်တာပေါ့မဖြစ်ရဘူးလို့ပြောရမှာပေါ့ဖြစ်ချင်တာလည်းဖြစ်တင်တာကိုမဖြစ်နိုင်ဘူးဖြစ်နေတာပေါ့ဟုတ်ကဲ့သမရဦးသိန်းစိန်လက်ထက်2017မေလ16ရက်နေ့2017အောက်တိုဘာလ12ရက်နေ့နဲ့အခု2022ခုနှစ်ဇန်နဝါရီလ3ရက်နေ့တွင်မှလူငိမ့်ချမ်းသာခွင့်3ကြိမ်ပေးခဲ့ပြီးဖြစ်ပါတယ်ရှင်ဆောက်တော်မျိုးကလေးလာတယ်မျိုးကလေးအဲ့ဒါကလာပါတယ်